လာတင်ဆက်ပေးမှာကတော့ပန်းဆယ်မျိုးမြမရိုးရပန်းဆယ်မျိုးရဲ့မှာတစ်ခုအပါအဝင်ဖြစ်တဲ့ဗတင်းပညာရက်တိမ်မြုပ်ပျောက်ကွယ်သွားမှာကိုပညာရှင်တွေစိုးရိမ်နေတဲ့ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဖျားစီရီပထိုးတွေပြုတ်လောက်ရမှာအသုံးဝင်တဲ့ဗတင်းပညာဟာဆိုရင်မြမရိုးရပန်းဆယ်မျိုးတွေကတစ်ခုအပါအဝင်လည်းဖြစ်ပါတယ်။အခုလက်ရှိအချိန်မှာတော့ဗတင်းလုပ်ငန်းကကျယ်ပြန့်လာပေမဲ့လည်းပညာရက်အပေါ်မှာအခုခေတ်လူငယ်တွေစိတ်ဝင်စားမှုနည်းပါးလာတဲ့အတွက်ကြောင့်ဒီဗတင်းပညာရက်တိမ်မြုပ်ပျောက်ကွယ်သွားမှာကိုပညာရှင်တွေကစိုးရိမ်နေကြတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီပဒင်းပညာရက်ဒီပညာရက်ကဆိုရင်ဗကြီနဲ့ပိသူကပညာရက်တွေနဲ့ဒါဆက်နယ်နွေရာလဲဖြစ်သလိုဖျားစေဒီပထိုးတွေမှာအသုံးပြုတဲ့ဒါထီးတော့ဒီဖျားထောင်ဖျားဆွေရွှေပြာဟင်းသာရုပ်နဂါးရုပ်ဒီစတာတွေကိုပြုလုပ်တဲ့ဒါပညာရက်တစ်ခုလဲဖြစ်ပါတယ်ဒီကနေ့ဒါယနေ့ခေတ်ဒီမှာဆိုရင်အလူအဒန်းတွေပေါများလာသလိုပဲဒီပဒင်းလုပ်ငန်းဒီပဒင်းလုပ်ငန်းအားဆိုရင်ဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့လုပ်ငန်းတစ်ခုဖြစ်တဲ့အတွက်ကြောင့်ပဲဒီလက်တလုံးမှာဆိုလို့ရှိရင်ဘောနောဒီဖြစ်တဲ့အတွက်ကြောင့်လက်တလုံးမှာတော့လုပ်ငန်းပျောက်ွယ်မှာကိုဒါမစိုးရင်ရပေမဲ့လဲဒီရေရှည်ပေါ့နောက်ခါဒီမှာတော့ဒီလူငယ်တွေအနေနဲ့ကစိတ်ဝင်စားမှုနည်းပါးတဲ့အတွက်ကြောင့်ဒီဗတင်းပညာရက်တိမ်မြုပ်သွားမှာကိုလည်းစိုးရိမ်မိရယ်ဆိုပြီးတော့ဗတင်းပညာရှင်တွေကတော့ဒါသူတို့အနေနဲ့သုံးသပ်ပြောကြားထားခဲ့တာလည်းရှိပါတယ်ဟုတ်ပါတယ်ဗတင်းလုပ်ငန်းဟာဆိုရင်အရင်နှစ်တွေကတည်းကလောက်ကန်ရမှာခြေနီဒီခြေနီကိုဆိုရင်ဆက်စည်းတောက်တာတွေလေးလုံးအောင်လို့ဆိုပြီးတော့မြေအောက်ခန်းထဲမှာအချောက်ခံတာတွေနောက်ပြီးတော့ပုံဖော်ပြီးနောက်ဆုံးအဆင့်ရောက်မယ်ဆိုရင်ရွှေကတ်တာတွေအစားရှိရဲ့အဆင့်တွေဒီလိုမျိုးအဆင့်တွေကိုတဆင်ချင်းစီလှုပ်ဆောင်ရတဲ့ပညာရက်တစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့လည်းဒီ2004ခုနှစ်နောက်ပိုင်းမှာဆိုရင်တော့ခြေနီပြားတွေဒီနေရာတွေမှာဆိုရင်ရွှေပြားတွေကအစားထိုးဝင်ရောက်ခဲ့တဲ့အတွက်ကြောင့်မလို့ဒီပဒင်းလုပ်ငန်းကလည်းပုံမှုပြီးတော့ကျယ်ပြန့်လာခဲ့တယ်လို့သိရပါတယ်။ဟုတ်ပါတယ်ဒီဓာရီပြင်ပေါ့နော်အခုခေတ်မှာဆိုလို့ရှိရင်လည်းပဒင်းလုပ်ငန်းဟာဆိုရင်ဒါဖျားစီဒီပထိုးတွေမှာအသုံးပြုတဲ့ဒီပစ္စည်းတွေကိုဒါပြုလုပ်ရတာမကဘဲနဲ့ပလင်တွေပြုလုပ်တာတွေနောက်ဈေးဒီပထိုးပြုလုပ်တာတွေနေပေါ့နော်ဒီစားရတွေကိုဒါတိုးချဲ့လောက်ကင်လာကြတယ်အခုလိုမျိုးဒါတိုးချဲ့လောက်ကင်လာကြသလိုပဲမြမမှုမြမဟန်တွေကိုပါခေတ်ကာလနဲ့အညီဒါစမ်းသစ်မှုတွေပြုလုပ်လာခဲ့တယ်ဒါရီအတွက်ကြောင့်ပဲဒီလုပ်ငန်းအောင်မြင်မှုကတော့ရှိလာခဲ့ပေမဲ့ဒီပဒင်းပညာဒီပဒင်းပညာကိုတော့လေးလာလောက်ကင်လို့တဲ့ဒီလူငယ်တွေကဒီပေါ့နော်နဲပါလာတဲ့အတွက်ကြောင့်မို့လို့ပဲပဒင်းပညာရဲ့တိမ်မြုပ်မှာကိုတော့စိုးရိမ်နေကြတဲ့အနေအထားတွေရှိနေရလဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့မြမရိုးရပန်းဆယ်မျိုးတွေကတခုအပါအဝင်ဖြစ်တဲ့ပဒင်းပညာရဲ့အကြောင်းဒါကိုတင်ဆက်ပေးခဲ့တာပါဟုတ်ပါတယ်ဒီမှာဆိုရင်တကယ်နော်အခုခေတ်မှာဆိုတာအရင်ဟိုရှေးလူကြီးတွေပဲဒီပညာရဲ့တွေကိုလောက်ကြရဲပေါ့နောက်ပိုင်းမှာဒီလူငယ်တွေအနေနဲ့ကဒီပဒင်းပညာရဲ့ကိုစိတ်ဝင်စားမှုကပေါ့နော်ဒါနဲပါလာတယ်ဟုတ်ပါတယ်ဟုတ်ပါတယ်မှာ